္ဂလာပါရှင်။ဒီနေ့မီဒီယာကွင်ရဲ့ Novo Media Group ရဲ့ Podcast Assistant ကနေကြိုဆိုပါရစေ။ဒီ Assistant ကတော့တိုင်းရင်းသားဒေသတွေထက်အဖြစ်ပြက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Novo Media Group ရဲ့ Podcast ဆိုရင်ချက်တူ Direct နားဆင်နိုင်တယ်လို့ကြောင်းလုံးလှုပ်ရှားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှာတင်ဆက်ပေးမယ့်တည်င်းတွေကတော့တနိုင်မြို့မှာတက်စီရောင်းသူတွေကိုစစ်ကောင်စီကလိုက်လံဖမ်းဆီးနေပါတယ်။ကရင်စာပေနဲ့ရင်ကျေးမှုအဖွဲ့ကကော်မတီအဖွဲ့ဝင်စတဲ့င်းစုံမျိုးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဆက်ဆက်တဲ့ဆိုပြီးစစ်ကောင်စီကအလုံကျန်တဲ့ထောင်ဒဏ်ဆီနေချမှတ်လိုက်ပါတယ်။စံတူလောင်မှုမပွန်တဲ့စနစ်ကြောင့်စံကုန်တွေတွေအခက်ကြုံနေရပါတယ်။ကျောင်းသားတွေဆီကပတ်စံကောက်တဲ့အုပ်ချုပ်ရေးမှုကိုကျောင်းသားမိဘတွေကတိုင်ကြလိုက်ပါတယ်။အခုတော့တည်နှူကိုကျမနဲ့အတူကိုစောပြရတက်ဆက်ပေးကြမှာပါကချင်ပြည်နယ်လီတို့လမ်းမပေါ်မှာရှိတဲ့တနိုင်မြို့မှာ73စီတွေပြက်နေပြီးရောင်းချပေးနေသူတွေကိုစစ်ကောင်စီကဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါတယ်ဇူလိုင်လ10ရက်နေ့ကစပြီးတနိုင်းမြို့အတွင်းမှာစီရောင်းချပေးနေသူတွေကိုစစ်ကောင်စီလက်အောက်ခံရဲနဲ့စစ်သားတွေကလိုက်လံဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါရယ်လက်ရှိမှာမောင်ခိုရောင်းဝယ်နေကြရပြီးဒက်စီရောင်းချပေးမဲ့သူတော်မရှိတော့ဘူးလို့ဒေသခံတွေကဆိုပါရယ်လက်တော်ဒက်စီတကလန်ကိုချက်6000နဲ့ခိုးဝယ်ပြီးသုံးနေကြရတယ်လို့ဒေသခံတွေကပြောပါရယ်တနိုင်းမြို့မှာ73စီရောင်းဆိုင်တွေပိတ်ထားနေရပြီးအခုဆိုရင်တပတ်ကျော်ရှိလာပြီဖြစ်ပါရယ်လက်ရှိမှာဇင်းနှုံးတွေမြင့်တက်နေတဲ့အပြင်ဆက်သုံးစီဝယ်ယူရရှိဖို့လည်းခက်ခဲနေတယ်လို့ဒေသခံတွေကပြောပါရယ်2023ခုနှစ်နစ်ဆန်တို့ကလည်းစစ်ကောင်စီကတနိုင်းလီတို့လမ်းတစ်လျှောက်မှာဆက်သုံးစီတည်ယူခွင့်ကိုတင်းကျပ်ခဲ့တဲ့အတွက်အဲ့ဒီအချိန်ကလည်းဒေသတွင်းစီပြက်လက်မှုတွေရှိခဲ့ပါရယ်ကရင်စပီနဲ့ရင်ကျေးမှုအဖွဲ့ကကော်မတီအဖွဲ့ဝင်စတဲ့င်းစုံမျိုးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဆက်ဆက်တဲ့ဆိုပြီးမြောင်းမြထောင်တွင်တရားရုံးကအလုတ်ကျန်တဲ့ထောင်ဒဏ်ဆင်နစ်ချမှတ်လိုက်ပါရယ်ဧရာဝတီတိုင်းဒေသကြီးအိမ်မင်းမြို့နယ်ကကရင်စာပေနဲ့ရင်ကျေးမှုကော်မတီအဖွဲ့ဝင်စတဲ့င်းစုံမင်းဟာဒေတာတွင်တက်ကြွလှရှာသူလူငယ်ဖွံ့ဖြိုးရေးလှုပ်ဆောင်သူလူငယ်တယောက်သာဖြစ်တယ်လို့မိသားစုနဲ့ညီဆက်သူတွေကရင်စာပေနဲ့ရင်ကျေးမှုအဖွဲ့ကော်မတီဝင်တွေကပြောပါရယ်မြောက်မြမြို့တွင်တရားရုံးကစတဲ့င်းစုံမင်းကိုအလုတ်ကျနဲ့ချောင်းတန်းစင်းနဲ့ချမှတ်လိုက်တဲ့အပြင်သူနဲ့သူတခြားလူငယ်အမျိုးသားနှစ်ယောက်ဖြစ်တဲ့စောနေမူနဲ့မျိုးကျော်တို့ကိုလည်းအကြံဖေမှုတိုက်ဖြစ်ရေးဥပဒေပုံမှန်နှစ်ခုနဲ့ချောင်းတန်းစင်နစ်စီချမှတ်လိုက်တယ်လို့အချင်းတောင်နဲ့နိစတူတွေကဆိုပါတယ်။စတင်းစုံမင်းကိုဇန်နဝါရီလ20ရက်နေ့ကစစ်ကောင်စီလက်အောက်ခံစစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေဟာနေအိမ်အတွင်းဝင်ရောက်ဖမ်းဆီးခဲ့ပြီးအကြံဖေမှုတိုက်ဖြစ်ရေးဥပဒေပုံမှန်50ကကြီတို့နဲ့တရားစွဲဆိုခဲ့တာဖြစ်တယ်လို့မိသားစုနဲ့နိစတူတွေကပြောပါတယ်။စစ်ကောင်စီရဲ့စင်စဘာတူလောင်တဲ့မက်ပုံနေစနေကြောင့်စင်စဘာကုံတွေတွေနဲ့ဆန်ဆက်ပိုင်ရှင်တွေအခက်တွေ့နေရတယ်လို့အယာရီတိုင်းအတွင်းကစင်စဘာရောင်းဝယ်တဲ့ကုံတွေတွေကပြောပါရယ်တူလောင်မဲ့ဆန်နဲ့စဘာပမာဏကိုတင်ပြပြီးမက်ပုံတင်တဲ့အခါမှာအချိန်ကာလကြန့်ကြာတဲ့အတွက်လုပ်ငန်းနောက်နေမှုတွေရှိနိုင်တဲ့အပြင်ဝယ်လိုအားရောင်းလိုအားပေါ်မူတည်ပြီးတူလောင်ထားတဲ့ပမာဏမှာအချိန်နဲ့တပြင်းညီပြောင်းလဲမှုရှိနေတာကြောင့်တူလောင်ထားရှိမဲ့ပမာဏကိုအမြဲတင်ပြဖို့ခက်ခဲတယ်လို့ဆိုကြပါရယ်မေလ9ရက်နေ့ကစစ်ကောင်စီရဲ့စီးပွားရေးနဲ့ကုသံရောင်းဝယ်ရေးဝန်ကြီးဌာနကဆန်စပါးကုန်တယ်တွေနဲ့ဆန်ဆက်လုပ်ငန်းရှင်တွေကိုဆန်အိတ်ရေ1000တန်ချိန်50အပြင်စပါးတင်9000နဲ့အထက်ကိုတူလောင်ထားကြမယ်ဆိုရင်မက်ပုတ်တင်ဖို့နဲ့မက်ပုတ်တင်ထားတာရှိမရှိစစ်ဆေးကြမှတ်နိုင်ဖို့အတွက်ဆန်စပါးတူလောင်မှုလုပ်ငန်းမက်ပုတ်တင်ခြင်းဆိုင်ရာအစိုးရပုဂ္ဂလိကလုပ်ငန်းအဖွဲ့ဖွဲ့စည်းထားတယ်ဆိုပြီးတရင်ထုတ်ပြန်ခဲ့ပါတယ်။တကယ်လို့ကန့်သက်ပမာဏတူလောင်မှုအတွက်မက်ပုံမတင်ခဲ့ရင်ဥပဒေနဲ့အညီအရေးယူခံရမှာဖြစ်ပြီးမက်ပုံတင်ခြင်းလုပ်ငန်းတွေဆောင်ရွက်ဖို့ ICT နဲ့ Digital နည်းပညာကိုအသုံးပြုပြီး Online ကနေမက်ပုံတင်ခြင်းစနစ်ကိုကျင့်သုံးကြဖို့စီစဉ်ထားတယ်လို့ဖော်ပြပါရှိပါတယ်။စံကြိတ်ခွဲရမှာနေ့စဉ်နဲ့အမျှကြိတ်ခွဲသူတွေအပေါ်မူတည်ပြီးကုန်ချိန်ပမာဏပြောင်းလဲမှုရှိနေတာဆက်ပိုင်စံစပါကုန်တဲ့တွေအနှံထားတဲ့စပါကြိတ်ခွဲသူတွေအနှံထားတဲ့စပါစတာတွေရှိတဲ့အတွက်ဆန်စပါတူလောင်မှုပမာဏကိုပုံသည်သတ်မှတ်ဖို့ခက်ခဲတယ်လို့မြောင်းမြမြို့နယ်ကဆန်ဆက်မန်နေဂျာတယောက်ကပြောပါတယ်။ ERD တိုင်းမှာစပါဆက်ပြိုးဧကမိုးစပါဧကမှာ38တိန်နီးပါးရှိပြီးလ
Nui sabha sabyo eka ma, mo sabha sabyo eka ye trewa ni ba shini bhe mele, akune nui sabha sabyo mu ma, sabyo zye mita ni da jao, eka ye tomo dbo khanda shini re lo, myo ne sabyo ye uzi thana ye, siye ma denwe ya tiya ba re. Zongdaru siya ne acao miu miu bia bi, basan kao khanne re sikang si khan ucho ye mu gu, zongda mi ba ru ya, si di da ni mi mu si teng cha lai ba re. Iyao ji zain pati miu, Amasini yakwa yeji u kwati ma shire, amani yanni asuya mula tan chao ma, tiyao pinya tin chaane re chaongta chaongdu ru siyaane, ucho ye mu acce usu miin sutu ha, chaongu ji u pi a baby, laasin chaongta tiyao gu chan ngaha thong si kao khan khai ni re lo, chaongta mi baru ya piyo ba re. Siti ta ni mi mu si u, jun lai la kuni yen ni ka tuwa yao tan cha pa me le, jun lai la sati yen ni chit ta zong di ya ye yu saong yue ta si pi ra miu mi shi re chua, pa di miu ni si kong si ucho ye mu apre si gu, chan man tan cha tuwa me lo chong ta mi ba ru ya su ba re. Chong wa siya ma ri ne ni sa tu tu chu ye piyo piya chetwe a ya, ucho ye mu ha, jun ni miti mi miya asin mi piye re tu ri gu, ma man da din rui lo chan bi, si ta gu di din bi pan si khan li shi ra jao, Jau ji ha ucho ye mu go jau bi, basan kao bini ya ra pite ilu le suja ba re. Ucho ye mu usu mi ha, enyao di ba di wanyan zu re, nangye ye te jua lo sha tu re go jama ka, jo ne sasan ye asa me bie re ya e mu tuchu a bin, bi tang su jang kan ye ne pun pu ye ba di, USDB ga si yong ye mu tuchu, miu di mi ya pui win tuchu o le, bi di F ne asa atwe shi re su bi, sita go da din be le shi ra jau, Jilin sa saane ya ra pite lo, ya kwe ne bidu a miya suwa suja ma re. Aku sabi sato mi miyan chekgu za za ya ma ba. Junle la sani ye ne mene tana yi jo a chenga, sikong si zaka taingri ni ni sa ma shi le sibe shang sakan chuku ne, pa saong miu ni chi ya ni ya de gugu, le jau ne da kai kere a zua, Bidu ducho tikai te song kia da lu, se pe kan, bada ye asa oong ne lu ne ingdui ba timan bisi kia ba re. Eri da kai mu atuin, lu bin ni yao timan te song kia ba da le, bari timan bisi kia ra le, le jang da kai mu jau, se pe shang du ye ache ene ka yo bilu shi ne ba da le, sa ra re go, kuri ni amyo za tute ye ba di gen bibi atuin ye mu ne, uong san min go, go so bu ya sato mi mian ya ma, juwa akku lu sa pyo ba re. เดี๋ยวเดี๋ยวเราจะมันเนี่ยตอนนี้จะลองมาผมจะวันนี้จะมาเนี่ยเราจะนั่งรถสัตว์เองเจ้าจะเจ้าเยสีขันต์จะลองเยนะพี่เจ้าจะลองเยนะดูนี่จะช่วยจะสีตัวเราบ่แล้วเพียงกูจะนั่งรถดีลูดูบ่เนาะเราจะเช่าตัวต้องตัวเลยนั่งมาเยอะตาหน้าอุตังยาตัวเราบ่เนาะอะไรก็ โอเคสิโอเคสิอากูดีเชื่อเสบียงสักแข้งอะไรสัวเสบียงบิดูเรียจ้ารู้กูเป็นมาติงช่องจ้ารู้เช่นนี้อับลูชเลยพี่เขาอ๋อกูก็รู้จันรู้ติดชู่ดีสักครั้งเนี่ยเราถอยตัวแล้วบ่เนาะถอยไปมาสักครั้งเนี่ยมาจันรู้เนี่ยติงช่องเนี่ยสิเด็ดเนี่ยลองโจเนี่ยมาบ่รู้ไอ้มาลู่ยี่ก็จันรู้คุปเชียนเนี่ยพี่ได้ลู่ยี่ก็งาทองเนี่ยนั่นเส้นเนี่ยสิอุ่นเราสิอ่ะบ่เนาะสิอ่ะบ่เนาะ ก็กูก็เราจะนั่งไอ้สักครั้งนั่นนี่เนี่ยเลยเนี่ยเลยช่องท่าเราบ่เนาะอะไรนี่บ่โอเคสิโอเคเนี่ยเสียเพียงดีจะช้าดีภาษาไม่มาเด็ดเจ๊เรารู้จักเลยเช่นนี้จะเอาไปรู้สิเลยแบบเสียมันนี่เนี่ยไปโอ้เอ้ยมันนี่เนี่ยก็สนนัยเล่ามาบ่อะไรเจ้าซูมาดีต้องดีเนี่ยล่ะเจ๊ล่ะเจ๊เหรอไอ้มาเลยพยายามจะลงเนี่ยนี่ก็รู้เนาะตาที่ใครเปียสีตัวเลยนั่นมาสักครั้งเนี่ยช่วยอายุจ้าเลยดูบ่เนาะตีตัวเราบ่ใช่ไหมเด็
အာကူတလောကတော့လေငါနေ့တိုင်းကိုဝဲတယ်လေ။နောက်မှဟိုတော့ပေါ့ခံတင်ကျဲသွားတယ်ဒီလိုမျိုးပါပဲနော်။ဒါပေမဲ့အခုချစ်နေတာတွေကတော့ရက်သားကိုတိုက်ခဲ့လို့ဒီမှာတိုက်တာတွေကျွန်တော်ပို့တွေ့လာတယ်။ဆိုတော့မနေ့ကပြက်တွေပဲကြည့်လို့ရှိရင်ဖျားเจ้าနေစာတင်เจ้าနေပဲတက်တက်ဆေးချတာတွေပေါ့နော်။ပြက်တွေကမှအဲ့ဒါတွေကအာသီတာတွေပေါ့ရက်သားကိုတိုက်ခဲ့လို့ဒီမှာအာချစ်ခတ်တိုက်ခိုက်တယ်ဆိုတာလေ။ဟုတ်ကဲ့ဆရာဟုတ်ကဲ့ဒီစစ်ကောင်စီတပ်ကဒီအရက်သားပြည်သူတွေကိုဒီလိုပြစ်မှတ်ထားတိုက်ခိုက်နေတဲ့ပုံမှာနိုင်ငံတကာကိုဆရာတို့အနေနဲ့ဘာတွေများတောင်းဆိုထပ်ပြီးတောင်းဆိုချင်သေးလဲဗျဒါကတော့ခုနပြောသလိုကျွန်တော်တို့ဒီရက်သားတွေကိုတိုက်ခဲ့လို့ဒီမှာလောက်တာကတော့ကျွန်တော်တို့လူသားမျိုးနွယ်မှုဆိုင်ရာပေါ့နော်ရာဇဝတ်မှုကိုပေါ်ပေါ်ထွန်းထွန်းကျူးလွန်နေတာကိုနိုင်ငံတကာက
ပြည့်စုံတဲ့ကျွန်တော်တို့ဒီမြန်မာစိုးရကိုဒီအပြစ်ဒဏ်ကနေကင်းလို့ခွင့်မရအောင်ကျွန်တော်ရေးယူဆောင်ရွက်ဖို့အတွက်ဝိုင်းဝန်းမှာလှုပ်ဆောင်ပြည်နေဆိုတော့ကျွန်တော်တို့တော့အနေနဲ့တည်းတိုက်တွန်းနေတာဟုတ်ဒီနေ့ဒီနေ့စီစဉ်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။တရင်တဒေတာတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့ဒီနေ့တွေကိုဒီနေ့မီဒီယာကွင်ရဲ့ဝိုင်းကြော်ကြားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီနေ့မီဒီယာကွင်ရဲ့တင်ဆက်ချနာရဲ့ Focus Link ချက်တွေကိုနားဆင်နေကြတဲ့မြပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။